Okay, hoi channel ko api na sen ni jare. Ni ko mana ma mya ala wa mingla ba kha mya. ကျွန်တော်တော့ပိုင်ဆိုးပါဟုတ်ကဲ့ဒီတစ်ခါမှာတော့ကျွန်တော်ပြပေးခြင်းတဲ့ tutorial လေးရတာမီဖုန်းတွေမှာ clear speaker ဘယ်လိုလုပ်တယ်လဲဆိုတော့ကျွန်တော်ပြပေးကြမှာဖြစ်ပါတယ် clear speaker လုပ်ခြင်းနဲ့အတူ clear speaker လုပ်လိုက်ခြင်းရဲ့အကျိုးကျေးဇူးတွေဘာတွေလဲဆိုတာကိုကျွန်တော်နိုင်ငံပြပေးခြင်းပါတယ်ဟုတ်ကဲ့အဲဆိုရင်စလိုက်ကြအောင်ခဏလေးကျွန်တော် accessibility slider 81 accessibility 100 home volume controls hidden okay မှာကျွန်တော်ဒါ clear speaker လုပ်မယ်ဆိုရဲအကြောင်းကျွန်တော်ပြောပြမှာဖြစ်ပါတယ်ဟုတ်ပြီဒီဥစ္စာလေးမပြောခင်မှာအခုကျွန်တော်ရဲ့ဗီဒီယိုလေးကိုကြည့်ရှုနေကြတဲ့ညီကိုမောင်နှမတွေအားလုံးထဲမှာကျွန်တော်တို့ရဲ့ for you YouTube channel လေးကို subscribe လုပ်ရသေးဘူးဆိုရင် subscribe ဆိုတဲ့အနီအောင်စာသားလေးပါတယ်ခလုတ်လေးနှိပ်ခိုက်ကြဖို့လဲမေတ္တာရပ်ခံပါတယ်အဲဆိုစလိုက်ကြအောင်နော်ကျွန်တော်တို့ဒါ clear speaker ဆိုတဲ့နေရာမှာဖုန်းတွေမှာအများကြီးပါကြတယ်ပေါ့နော်ပါကြတယ်အဲ့လိုပါတဲ့အပြင်ကိုကျွန်တော်တချို့ဖုန်းတွေမှာကြတော့လဲပါတယ်တချို့ဖုန်းတွေမှာကြတော့မပါဘူးအဲ့လိုမပါတဲ့ဖုန်းတွေကြတော့ကျွန်တော်တို့ဒါဟို third party app တွေထည့်ပြီးတော့သုံးရတယ်ပေါ့နော်ဟို third party app တွေထည့်ပြီးသုံးရတယ်အဲ့လိုသုံးလိုက်ခြင်းအကျိုးကျေးဇူးရပါတယ်ဆိုရင်ကျွန်တော်ပိုးတွေဝင်တယ် virus တွေပါတယ်အဲ့လိုမျိုး app တွေမှာမလုံးကြုံဘူးပေါ့နော် music player တွေပါတယ်ဆိုတော့ကျွန်တော်တို့သုံးနေတာမလုံးကြုံကျွန်တော်ရဲ့ဖုန်းတွေကိုလုံးကြုံရေးရထိခိုက်တယ်ပေါ့နော်နည်းငယ်ထိခိုက်ပါတယ်ကျွန်တော်ဟိုအရင်ဒါ tutorial နှစ်ခုသုံးခုလုံးမှာလည်းဒီလိုမျိုး third party app တွေရဲ့အကျိုးကျေးဇူးတွေကျွန်တော်ပြောဖို့တယ်ပေါ့နော်ပြီး Telegram channel ရှိစဉ်တော့လည်းကျွန်တော်တင်ဆက်ပေးဖို့တယ်ပေါ့အဲ့ဒီအကြောင်းဟုတ်ကဲ့ကျွန်တော်ဆက်ပြီးသွားရမယ်ဆိုရင်ဒီ clear speaker ကကျွန်တော်ဒါအဲ့လိုမျိုး third party app တွေထည့်သွင်းပြီးသုံးရတဲ့အနေထားမှာရှိရယ်ဟုတ်ဒီကဒီ feature ကိုတော်တော်များများမသုံးကြဘူးဘာလို့မသုံးကြရလဲဆိုတော့မသိကြရလဲပါမှာပေါ့သိရတာနဲ့ချို့ရကြလဲဘာမှမသိလို့မသုံးကြတာဒါတော့တစ်လတစ်ခါဒါမှမဟုတ်15ရက်တစ်ခါလောက်တော့ဒါလုပ်ပေးသင့်တယ်ပေါ့နော်ကိုဖုန်းရဲ့ speaker ထဲမှာဖုန်းတွေဝင်နေတာဖုန်းတော့ဖြစ်တယ်ဖုန်းတွေဝင်နေရတယ်နောက်ပြီး speaker ကဖွင့်ရင်အသံတိုးရတာတွေအများကြီးရှိရပါတော့ချာ boost လုပ်တဲ့လိုမျိုး software တွေပေါ့နော် booster တွေတုံးပြီးတော့ကို speaker အသံသူပင်ကိုရှိသလောက်မထားဘဲနဲ့ဖုန်းတွေအသံပိုကျခြင်းလို့ဆိုပြီးတော့ဟိုဘယ်လိုပြောမလဲရှောက်ပြီးတော့လိုမျိုးထည့်ပြီးသုံးတဲ့ဟာတွေအတွက်ကဒီလိုမျိုး clear speaker က the first clear speaker ကလုပ်တင်ပါတယ်လို့ clear speaker ဘယ်လိုလုပ်မလဲကျွန်တော်ဆက်ပြီးသွားမယ်နော် settings ဒီ setting ထဲကိုဝင်လိုက်မယ် settings မိဖုန်းတွေပြနေရဖြစ်ပါတယ်ပြီး additional setting ထဲကိုသွားမယ် additional settings ဟုတ်ကဲ့ additional setting ထဲသွားပြီး accessibility ရဲ့အပေါ်ကြည့်မယ် quick all clear speaker clear speaker ဆိုတာအားလုံးကြားမှာပါဟုတ်ကဲ့ဒီမှာ clear speaker clear speaker ဆိုတာထဲဝင်လိုက်မယ် clear speaker တခုတော့ပြောချင်တယ်ပေါ့နော်ဒီကောင်ကလုတ်လိုက်ရင်နားနည်းနည်းကြီးရယ်အဲ့တော့ကျွန်တော် screen off တန်းပြီးတော့ off လိုက်မယ် screen off လိုက်လို့ရှိရင်ဒီကောင်ကအသံရပ်သွားလိုက်မယ်နော်နားနည်းနည်းကြီးရယ်ပါဆိုတော့ကျွန်တော်အခုကသူများဟိုမှာနေဆိုင်မှာရောက်နေတာဆိုတော့နည်းနည်းလေးနားကြီးလို့မကောင်းဘူးလေနော်ပြီးတော့အပြင်မှာလည်းမိုးတွေရွာနေရယ် okay clear speaker clear speaker okay clear speaker ဆိုတာတွေ့ပြီ about this feature 1 run this feature once or twice if you find that your speaker is lightly blocked by dust ဒီမှာ if the speaker is clear speaker check box about this feature ဆိုရသူပြောတယ်ပေါ့နော်ပြောတယ်ဘယ်လိုပြောလဲဆိုတော့သူဒီဥစ္စာကိုလောက်လိုက်ခြင်းရဲ့အကျိုးကျေးဇူးတွေသူပြောတယ်ဘာတွေဖြစ်နိုင်တယ်ဆိုတာကိုသူပြောတယ်ပြီးဒီမှာဘယ်လောက်စက္ကန့်ကြာအောင်ထားရမလဲဆိုတော့ဒီမှာပြောတယ်ပေါ့နော်ဖုန်းရဲ့အလယ်လောက်မှာပါ this feature 1 run the clear speaker check box uncheck play a 30 clear speaker check box uncheck play a 30 second audio to clear the speaker audio တဲ့သူက30စက္ကန့်ထားပေးရမယ်တဲ့ဒီဥစ္စာဒီကျွန်တော်ချက်ပါနောက်ချက်ဖြစ်နေတဲ့ဟာကိုချက်လိုက်မယ်နော်ရော့လာပြီအမဒီမှာဆိုရင်သူလုံနေပြီပေါ့နော်လုံနေပြီခဏလေးစောင့်မယ်မိုးတွေကလည်းအပြင်မှာရွာနေရဗျာကျွန်တော်ဒါโอเคဒီလောက်ပဲလုပ်မယ်နော်โอเคဒါဆိုရပြီပေါ့နော်အခုလို့ဒါဘယ်လိုပြောမလဲဒီ clear ဆိုပြီးလို့ရှိရင်ကိုယ့်ရဲ့ speaker ကဘယ်လိုကနည်းနည်းများတော့သူကအဆင်ပြေသွားမှာပေါ့နော်အဆင်ပြေသွားတဲ့အပြင်ကိုဒါ
ရင်ထက်လည်းနည်းနည်းလေးအတန်ခံစားမှုရနည်းနည်းလေးကောင်းလာမလို့ထင်တယ်ဒါဒေချာသတိထားမိမှသိရပါဟုတ်ကဲ့ဒါဒီနည်းလေးကိုအသုံးပြုပြီးတော့တခြား software တွေနဲ့ဒါမသုံးမပြုဘဲနဲ့မီဖုန်းလေးကို clear speaker လုပ်လို့ရပါတယ်မီဖုန်းနဲ့အသုံးပြုသူတွေပြောတာပါ channel ဖုန်းတွေတော့ကျွန်တော်ဒါဟိုဘယ်နေရာမှာရှိလဲဆိုတာတော့မပြောပြတတ်ဘူးပေါ့နော်ဒါပေမဲ့ပါတော့ပါကြမှာပါမပါတဲ့ဖုန်းတွေလည်းရှိပါတယ်ဟုတ်ကဲ့ကျွန်တော်ရဲ့ဗီဒီယိုလေးကိုအဆုံးထိလိုက်ပါကြည့်ရှုပေးတယ် for you ရဲ့ချစ်ပရိသတ်ကြီးအားလုံးကိုကျေးဇူးအများကြီးတင်ပါတယ်ဗျခုလိုကျွန်တော်တို့ for you channel လေးကိုအမြဲတစေအားပေးနေကြတဲ့ချစ်ပရိသတ်ကြီးတယောက်ချင်းစီကိုလည်းအထူးထူးပင်ကျေးဇူးတင်ပါတယ်ဆိုတော့အကြောင်းပြောကြရင်းနဲ့ကျွန်တော်ရဲ့ tutorial လေးကိုနောက်ဒီမှာပဲဒီကုန်းချုပ်လိုက်ရပါတယ်ခင်ဗျနောက်ကြမှာပြန်တွေ့ကြမယ်နော် bye bye